တက်မကုန်ဆုံးစည်းခဲ့တဲ့ရွှေမြို့သူရဲ့လောကမြေကဘာပေါ်ဝဲဖြစ်ပြောင်းပဲခင်တွေမသွေလားခင်မကြည်ဘတ်သက်လျာထားပါသေးမှာကွယ်တော့ကမောင်ကြီးမြတ်တာအလုံးကြီးလာပါတယ်ယုံမှာကွယ်